တချိန်ကကျွန်တော်တို့ရဲ့အချစ်တော်ကြီး ICEICE ပရိသတ်တို့အားလုံးပဲမင်္ဂလာပါ Gaming Area Channel လေးကနေပြန်လည်ကြိုဆိုပါရစေLegendary player ဤတူအဖြစ်လဲကျွန်တော်တို့ချစ်တဲ့ကစားသမားဤတူဖြစ်တဲ့ ICEICE ဟာအခုခါမှာဆိုရင်တော့ social life မှာပျော်ရွှင်နေပါပြီကစားသမားဘဝတော်ကလည်းကစားသမားမှုလို့ပြိုင်မဲ့အသင်းတိုင်းကိုစိတ်ဒုက္ခပေးနိုင်ခဲ့သလိုယခုခါ streaming နဲ့ပဲမှာလည်းပရိသတ်တွေကိုပျော်ရွှင်မှုပေးနေပြန်ပါတယ်ဒါပြင်ချစ်သူကောင်းမလေးတူလည်းရနိုင်ပြီဖြစ်ပါတယ် ICEICE fan ဆိုရင်ကျွန်တော်တို့ပြောစရာလိုပဲမထင်ပါဘူးဗျာမကြခင်မှာလည်းလက်ထပ်တော့မယ်လို့သတင်းတွေလည်းကစားစားထွက်နေပါတယ်ပြီးတော့ ICEICE အနေနဲ့ပွဲတွေလည်းတက်နေပါတယ်။ပြီးခဲ့တဲ့ Samsung S23 series launch လုပ်တော့လည်း ICEICE အနေနဲ့ပွဲကိုတက်ရောက်ခဲ့ပါတယ်။ဒါ့အပြင် interview session တွေ၊ game ကစားပြတဲ့အပိုင်းတွေလည်းပါဝင်တရုပ်ဆောင်ခဲ့တာဖြစ်ပါတယ်။အခုဆိုရင်တော့ ICEICE ဟာသူ့ရဲ့ဘဝကြီးကိုပျော်ရွှင်စွာနဲ့ဖြတ်သန်းနေပြီပဲဖြစ်ပါတယ်။ streaming တွေလုပ်တယ်၊ကြော်ညာလေးတွေလုပ်တယ်၊ပွဲတွေတက်တယ်။တော်တော်လေးအဆင်ပြေနေပြီဖြစ်ပါတယ်။ player light တော့အလိုပူလောင်ခြင်းတွေလည်းမရှိတော့ပါဘူး။ PR တွေလည်းမရှိတော့ပါဘူး။ICEICE တယောက်ပျော်နေပါပြီမဖြစ်နိုင်ဘူးဆိုတာသိပေမဲ့ကျွန်တော်တို့အားလုံးကတော့ ICEICE ကို Pro Player အဖြစ်တစ်ခါတော့ပြန်မြင်ရှင်ကြမှာမဆန်းပါဘူးဗျာဒါကျွန်တော်တို့ရဲ့တချိန်ကဘာမီစကိုဖန်အားလုံးရဲ့အိမ်မက်ပါပဲ ICEICE အနေနဲ့ Legendary Player တူဖြစ်ရုံသာမကပါဘူးခေါင်းဆောင်ကောင်းတူလည်းဖြစ်ခဲ့ပါသေးတယ်အသင်းသားတွေရဲ့စိတ်ဓာတ်မြင့်တင်ရေးတွေ in game မှာ shot goal ခေါ်တာတွေအသင်းသားတွေကို motivation ပေးတဲ့အပိုင်းတွေမှာတခြားခေါင်းဆောင်တွေနဲ့မတူပဲထူးခြားပြောင်မြောက်ခဲ့ပါတယ်ICEICE ဆိုတဲ့ legendary player ကြီးတူကလည်းချွေရောင်ခစ်တစ်ခစ်ကိုတီဆောက်ခဲ့ပါသေးတယ်။အခုခါမှာတော့စော်ချောချောလေးတပွေနဲ့ ICEICE ကဘဝကြီးကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းနေပြီပဲဖြစ်ပါတယ်။ဒီဗီဒီယိုကြည့်နေတဲ့စော်မရှိတဲ့ကောင်တွေကတော့ညာညာဆိုရင်ဆောင်းချုံထဲမှာခိုးငိုလို့ရပါတယ်။ဆုံးထိကြည့်ရှုကြပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေနဲ့အတူကျွန်တော်ပြန်လာခဲ့ပါမယ်။